မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီတစ်ခေါက်ကတော့ပရိသတ်တို့အတွက်နေစဉ်အသုံးပြုနေကြပစ္စည်းတွေအသုံးဝင်မှုတချို့ကိုကျွန်တော်ပြောပြပေးသွားမှာပါကျွန်တော်တို့တွေဟာနေစဉ်နေတိုင်းအသုံးဆောင်ပစ္စည်းတွေအများကြီးမြင်တွေ့နေရပါတယ်ဒါပေမဲ့အဲ့ဒီပစ္စည်းတွေမှာပါရှိတဲ့အသုံးဝင်မှုတချို့ကိုတော့ကျွန်တော်တို့တွေကိုယ်တိုင်အောင်သိချင်မှသိပါလိမ့်မယ်တခါတလေမှဆိုရင်အဲ့ဒီပစ္စည်းတွေရဲ့အသုံးဝင်ပုံကိုတတိတောင်မထားမိပဲဖြစ်တတ်ပါလိမ့်မယ်။အဲဒါကြောင့်ဒီနေ့တော့ကျွန်တော်ပရိသတ်တို့အတွက်သင်မသိသေးတဲ့နေ့စဉ်အသုံးပြုနေကြပစ္စည်းတွေရဲ့အသုံးဝင်ပုံတချို့ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့အရင်ဆုံးအနေနဲ့ကတော့ကျွန်တော်ရဲ့အစီအစဉ်လေးမဆက်ခင်မှာကျွန်တော်ရဲ့ channel လေးကိုလည်း like share subscribe တွေနဲ့ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါရခင်ဗျာ။အာသွင်းကြိုးတွေမှာတွေ့ရတတ်တဲ့ဒူလုံးပုံပစ္စည်းလျှက်စစ်ပစ္စည်းတွေရဲ့အာသွင်းကြိုးတွေမှာဒူလုံးပုံစံအရာလေးတွေကိုမြင်မှုကြမှာပါဒါပေမဲ့အဲ့ဒီဒူလုံးပုံစံအရာကဘာလဲဆိုတာနဲ့ဘာလို့ထည့်ပေးထားလဲဆိုတာကိုသိတဲ့သူတော့နေပါပါလိမ့်မယ်တကယ်တော့ဒါဟာအလားထည့်ပေးထားတာမဟုတ်ပါဘူးအဲ့ဒီဒူလုံးပုံစံအရာကို fried beast လို့ခေါ်ပါတယ်လျှက်စစ်စားကတ်တွေထဲမှာကြိတ်နှုံးမြစ်စူညံတန်တွေကိုထိမ့်ချုပ်ဖို့ထည့်ပေးထားတာဖြစ်ပါတယ်အထူးသဖြင့် wire ကြိုးတွေကိုထိခိုက်မှုမရှိစေဖို့ပဲဖြစ်ပါတယ်အဲ့ဒီပစ္စည်းဟာဈေးသက်သာပြီးအကျိုးရှိတာကြောင့် wire ကြိုးတွေထဲမှာထည့်ပေးထားတာပဲဖြစ်ပါတယ်ဝိုင်းပလင်းဖင်အောက်ကအခွက်ဝိုင်းပလင်းဖင်တွေမှာအခွက်လေးတွေပါနေတာကိုသင်သတိထားမိပါပါအဲ့ဒီအခွက်နေရာလေးထည့်ထားတာဟာတကယ်တော့ရည်ရွယ်ချက်တွေအများကြီးရှိပါတယ်အဲ့ဒီအခွက်ကလေးတွေကပလင်းထဲကဝိုင်းရဲ့မျက်နှာပြင်ကိုပုံမမြင်တက်စေသလိုအေးအေးတက်ကိုလည်းပိုပြီးရရှိစေပါတယ်ဒါပြင်ဝိုင်းကထွက်ရှိတဲ့အနေအနှစ်တွေကိုပလင်းဖင်အောင်မှာထိမ့်သိမ်းထားနိုင်တယ်လို့ဝိုင်းကွက်ထဲငှဲ့တဲ့အခါကျရင်လည်းအနေတွေခွက်ထွဲမပါဝအောင်ထိမ့်ပေးနိုင်စွမ်းရှိပါတယ်။အဲ့ဒီအပြင်ပလင်းဖင်အောင်မှာအခွက်ကလေးပြုတ်လောက်ထားရင်ပလင်းအပေါ်ကျလာတဲ့ဖိအားဒဏ်ကိုပိုပြီးခံနိုင်တာကြောင့်အဲ့ဒီအခွက်ကလေးမရှိရင်ပလင်းဟာပေါက်ကွဲသွားနိုင်ပါတယ်။အေးနောက်ကျောဘက်မှာထည့်ပေးထားတဲ့အဝတ်ကွင်းရှေ့အိမ်နောက်ကျောဘက်မှာအဲ့ဒီအကွင်းလေးတွေဘာလို့ထည့်ပေးထားလဲဆိုတာကိုသင်သိချင်မှသိမှာပါတချို့လူတွေကတော့အဲ့ဒီအဝတ်ကွင်းလေးဟာရှေ့အိမ်ကြီးတွေကိုအဝတ်တန်းမှာချိန်ဖို့ထည့်ပေးထားတာလို့တွေးမိကြမှာပါတကယ်လဲအဝတ်ချိန်ဖို့ရည်ရွယ်ချက်နဲ့ဂုတ်အောက်ဖက်နောက်ကျောဘက်အပေါ်ပိုင်းမှာကွင်းလေးတွေထည့်ပေးထားတာပါအရင်ကဆိုတင်မောသားတွေဟာအဝတ်လဲနေတုန်းမှာသူတို့ရဲ့အဝတ်တွေကိုချိန်ဖို့နောက်ကျောဘက်မှာအဝတ်ကွင်းလေးတွေထည့်တတ်ကြပါတယ်အဲ့ဒီအလေးထားဟာနောက်ပိုင်းမှာပုံမှန်တွင်ကျလာပြီးအားကစားရုံကလော်ကာတွေထဲမှာလည်းအဝတ်တွေကိုအဲ့ဒီပုံစံချိန်ထားတာကြောင့် local lob လို့ခေါ်ခဲ့ကြပါတယ်။နောက်ပိုင်းမှာတော့အဲ့ဒီအဝတ်ကွင်းလေးတွေဟာလူမှုရေးဆိုင်ရာအမှတ်အသားတစ်ခုဖြစ်လာခဲ့ပါတယ်။တက္ကသိုလ်ကျောင်းသားတွေဟာမင်းကလေးတဦးနဲ့တဦးစာပြီးတွဲနေတယ်ဆိုတာနဲ့ရှေ့အင်းကြီးအနောက်ဘက်မှာအဲ့ဒီအကွင်းလေးတွေကိုဖယ်ရှားခဲ့ကြပါတယ်။အဲ့ဒါကြောင့်အဲ့ဒီအကွင်းလေးတွေဟာလူငယ်တွေကြားမှာချစ်မှုရေးရာတင်ကြတာတစ်ခုအဖြစ်လဲရှုမြင်ခဲ့ကြပါတယ်။အခုနောက်ပိုင်းမှာတော့အဲ့ဒီအဝတ်ကွင်းလေးတွေတိတ်မတွေ့ရတော့ပဲထည့်ထားရင်လည်းအလားဆင်တဲ့အနေနဲ့သာထည့်ပေးလာကြတာဖြစ်ပါတယ်တောကလောက်အောက်ကအပေါက်ကလေးတောကလောက်အများစုမှာတောတန်ထိုးတဲ့အပေါက်ဘေးနားမှာအပေါက်တိတိလေးတစ်ပေါက်ပါတယ်ဆိုတာကိုလူတိုင်းတွေ့ဘူးကြမှာပါအဲ့ဒီအပေါက်ကလေးကဘာလို့ထည့်ပေးထားလဲဆိုတော့တောက်ဖွင့်လို့မရပဲကြက်နေတဲ့အခါမျိုးတွေမှာချောစီထည့်ဖို့ပဲဖြစ်ပါတယ်။ဒုတိယအချက်ကတော့တောအိမ်ထဲမှာရေတွေပါတွေဝင်အဲ့ဒီအပေါက်ကလေးကရေတွေစိမ့်ထွက်ဖို့ပဲဖြစ်ပါတယ်။အပြင်မှာမိုးတွေရွာလို့တောအိမ်ထဲကိုရေတွေဝင်တဲ့အချိန်မျိုးမှာအဲ့ဒီအပေါက်ကလေးကရေထွက်ပေါက်ပုံစံဖြစ်စေပါတယ်။အဲ့ဒီအပေါက်ကလေးမပါတဲ့တောကလောက်တွေကတော့အိမ်အတွင်းဘက်မှာအသုံးပြုဖို့ပဲရည်ရွယ်ထားတာဖြစ်ပါတယ်။အယောင်နှမျိုးပါတဲ့ခဲပြက်အယောင်နှမျိုးခွဲပြီးထည့်ပေးထားတဲ့ခဲပြက်တွေကိုတင်မြင်မှုမှာဖြစ်ပေမယ့်ဘာလို့ဒီလိုအယောင်နှမျိုးခွဲထားလဲဆိုတာကိုတော့တင်သေးချာသိမှာမဟုတ်ပါဘူးအနီရောင်နဲ့အပြာရောင်ခွဲပြီးထည့်ထားတဲ့ခဲပြက်မျိုးဆိုရင်အနီရောင်ဘက်အချမ်းကခဲတံနဲ့ရေးထားတာကိုဖြတ်ဖို့ဖြစ်ပြီးအပြာရောင်ဘက်ကတော့မှင်ဖြတ်ဖို့ဆိုပြီးတွေးမိကြမှာပါဒါပေမဲ့တေချာစမ်းသပ်ကြည့်ရင်နော်အနီရောင်ဘက်အချမ်းရောအပြာရောင်ဘက်အချမ်းကပါမင်းကိုပြက်စေနိုင်တဲ့အထိမဖြတ်နိုင်ကြပါဘူး
အခက်မသိရင်ဆာရွက်တောင်ပြဲသွားစေနိုင်ပါတယ်တကယ်တော့အနီရောအပြာရောကခဲဖြတ်ဖို့အတွက်ပါပဲအပြာရောင်ဘတ်အချက်ကထူထဲပြီးတိတ်သီးတဲ့ခဲချစ်နေရာတွေကိုဖြတ်ဖို့ဖြစ်ပြီးအနီရောင်ဘတ်အချက်ကတော့တမန်ခဲချစ်နေရာလေးတွေကိုဖြတ်ဖို့ပဲဖြစ်ပါတယ်ဆိုလိုတာကအနီရောင်နဲ့အရင်ဖြတ်ပြီးတေချာမပြတ်သေးပဲကြံနေတာတွေကိုအပြာရောင်နဲ့ထပ်ဖြတ်နိုင်ပါတယ်အဲ့ဒီအချက်ကိုလူတွေကသိမသိကြတော့ခဲပြတ်ထုတ်တဲ့ကုမ္ပဏီတွေကလည်းအပြာရောင်ဘတ်အချက်မှင်ဖြတ်နိုင်ဖို့ပုံစံနဲ့ပုံမှန်ရိုက်လာကြပါတယ်တကယ်တော့ဒါဟာ marketing ထွင်လုံးတစ်ခုပဲဖြစ်ပါတယ်စပါဂက်တီဇွန်ဘောကအပေါက်စပါဂက်တီဇွန်ဖေမှာအပေါက်လေးတွေဖောက်ထားကြတာကိုတွေ့ဘူးကြမှာပါ။ဘာလို့အပေါက်တွေထည့်ထားလဲဆိုပြီးသင်သိကြပါလိမ့်မယ်။စပါဂက်တီခေါက်ဆွဲတွေကိုခတ်တဲ့အခါရေးစစ်ဖို့အဲ့လိုအပေါက်လေးတွေဖောက်ထားတာလားဆိုပြီးသင်ထင်ချင်းထင်ပါလိမ့်မယ်။တကယ်တော့အဲ့ဒီအပေါက်ကစပါဂက်တီခေါက်ဆွဲတွေပြုတ်ကြကန်ဒီမှာလူတဦးစာအတွက်တိုင်းတာတဲ့အနေနဲ့ထည့်ပေးထားတာပါ။အဲ့ဒီအပေါက်တွေခေါက်ဆွဲကြောက်အချောင်းတွေကိုအပြည့်ထည့်ရတာဖြစ်ပါတယ်။အတိုင်းစားမရှိပဲခေါက်ဆွဲတွေကိုကြုံလိုပြုတ်တာထက်ဆိုင်အတိုင်းတာနဲ့ပြုတ်တာကပိုပြီးနီးစနစ်ကျစေပါတယ်။တာယာဘောကအဖုလေးတွေတာယာကိုတေချာကြီးလိုက်မယ်ဆိုရင်ကောအားကောင်းအောင်လှုပ်ထားတဲ့လမ်းကြောင်းတွေကြားထဲမှာအဖုလေးတွေကိုမြင်ရမှာပါဒါဟာတာယာထုတ်တဲ့စက်ရုံတွေရဲ့လက်ရမတည်တတ်မှုလို့တင်ထင်ကောင်းထင်ပါလိမ့်မယ်တကယ်တော့တာယာထုတ်လုပ်သူတွေဟာတာယာတစ်ခုလုံးကိုအသေးစိတ်ဒီဇိုင်းရေးဆွဲပြီးမှတိတိကျကျထုတ်လုပ်ကြတာဖြစ်ပါတယ်အဲ့ဒီအဖုလေးတွေကတာယာမှာဖော်ပြထားတဲ့ပန်းတွေရဲ့အမြင့်ကိုတိုင်းတာဖို့ပဲဖြစ်ပါတယ်။တာယာကပန်းတွေကပါနေသလားမပါဘူးလားဆိုတာကိုအဲ့ဒီအဖုလေးကိုကြည့်အောင်နဲ့သိနိုင်ပါတယ်။အမေရိကန်နဲ့ဗီဒိန်လိုနိုင်ငံမျိုးတွေမှာဆိုရင်တော့ကားတာယာပေါ်မှာပန်းတွေပါနေပြီးတာယာအစ်စ်မလဲရသေးပဲမောင်းနေမယ်ဆိုရင်တော့တန်ငွေရိုက်ခံရနိုင်ပါတယ်။သွားရိုက်ဆေးဘူးပေါ်ကအယောင်များသွားရိုက်ဆေးဘူးတွေရဲ့အောက်ခြေမှာအနီရောင်အစိမ်းရောင်အစားရှိတဲ့အယောင်လေးတွေပါနေတာကိုတင်တွေ့ဘူးမှာပါအဲ့ဒီအယောင်လေးတွေကသွားရိုက်ဆေးကိုဘလို့ပါဝင်ပစ္စည်းမျိုးနဲ့အများဆုံးပြုလုပ်ထားတယ်လဲဆိုတာကိုဖော်ပြတဲ့အယောင်လေးလို့အွန်လိုင်းမှာဖြည့်ရှင်းချက်တွေလည်းတင်တွေ့ဘူးမှာပါဥပမာအစိမ်းရောင်ဆိုရင်တဘာဝထုတ်ကုန်တွေနဲ့ပြုလုပ်ထားတာလို့ပြောကြပါတယ်တကယ်တော့အဲ့ဒီရည်ရွယ်ချက်နဲ့အယောင်တွေထည့်ထားတာမဟုတ်ပါဘူးသွားရိုက်ဆေးဘူးထုတ်လုပ်တဲ့အခါမှာဆေးဘူးဖင်ကိုခောက်ပြီးပိတ်လို့ရအောင်ဒါမှမဟုတ်ဖြတ်လို့ရအောင်အမတ်သားအနေနဲ့ထည့်သွင်းထားတာလို့ဆိုပါတယ်။အဲဒါကြောင့်တင်အနေနဲ့သွားရိုက်ဆေးဝယ်မယ်ဆိုရင်သွားရိုက်ဆေးဘူးအောက်ခြေကအယောင်တွေကိုကြည့်ရထက်သွားရိုက်ဆေးဘူးအပေါ်ကဖော်ပြထားတဲ့ပဝင်းပစ္စည်းစရင်ကိုတည်တည်ချာချာကြည့်ပြီးဝယ်တာပိုမှုပြီးကောင်းမှာပါလေ ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ကျွန်တော်တို့ဘဝတွေမှာနေ့စဉ်အသုံးပြုနေကြပစ္စည်းတွေရဲ့အသုံးဝင်မှုတချို့ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီစီဇန်လေးကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာဒီလိုစိတ်ဝင်စားစရာလည်းကောင်းဘူးတူတာလည်းဖြစ်စေမယ့်ဘလိုဗီဒီယိုလေးတွေတင်ဆက်ရမလဲဆိုတာကိုပရိသတ်တို့အနေနဲ့လည်းခေါ်မှမှာပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်ကျွန်တော်ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။